မင်္ဂလာပါဒီနေ့ခီးစဉ်လေးကတော့ကွမ်ကျိုးမြို့ကနေရှန်ခိုင်းကိုကျွန်းရောင်းလေကြောင်းလိုင်းနဲ့သွားခဲ့ကြတဲ့ခီးစဉ်လေးပဲဖြစ်ပါတယ်တရုတ်ပြည်အတွင်းမှာပြည်တွင်းခီးစဉ်ကိုပြေးဆွဲနေတဲ့ကျွန်းရောင်းလေကြောင်းလိုင်းစီးရတဲ့အတွေ့အကြုံဘယ်လိုရှိမလဲဆိုတာနဲ့ရှန်ဟိုင်းရောက်လို့ရှိရင်ဘယ်လိုနေရာတွေမှာတဲခိုကြမလဲဆိုတာကိုကျမတို့နဲ့အတူတူလိုက်ပါကြည့်ရှုကြရအောင်နော်ခီးစဉ်ကပြည်တွင်းခီးစဉ်ဆိုပေမဲ့ကွမ်ကျိုးဘိုင်ယွန် International Airport ကနေပြီးတော့လေယာဉ်ထွက်မှာမို့လို့လေဆိပ်ကို3နာရီလောက်ကြိုပြီးတော့ရအောင်လာခဲ့ကြပါတယ်။ကျွန်းရောင်းလေကြောင်းလိုင်းကိုစီးဖို့ Terminal 1မှာ check-in လုပ်ရမှာပါ။ဘယ်ကောင်တာမှာ check-in ဝင်ရမလဲဆိုတာကိုရေဆုံးကြည့်ရှုတဲ့အခါမှာကျွန်းရောင်း Air ရဲ့ check-in ကောင်တာက M မှာဖြစ်ပါတယ်။ကွမ်ကျိုးဘိုင်ယွန် International Airport ဟာကွမ်ကျိုးမြို့ရဲ့အဓိကလေယာဉ်ကွင်းကြီးတစ်ခုဖြစ်ပြီးတော့ဒီလေယာဉ်ကွင်းတစ်ခုထဲမှာပဲပြည်တွင်းခီးစဉ်ရောပြည်ဆိုင်ရာခီးစဉ်တွေအတွက်ကဇုံတွေခွဲပြီးတော့ဝန်ဆောင်မှုပေးပါတယ်။ဒီလေယာဉ်ကွင်းမှာ Terminal 2ခုနဲ့လေယာဉ်ပြေးလမ်း3ခုရှိပါတယ်။ကွမ်ကျိုးမြို့လယ်ကောင်ကနေ28ကီလိုမီတာလောက်ကွာဝေးတဲ့နေရာမှာတည်ရှိတဲ့အတွက်မြို့လယ်ကောင်ကနေပြီးတော့ taxi စီးပြီးလာမယ်ဆိုရင်မိနစ်30-40လောက်တော့အချိန်ပေးရပါမယ်။ကျမတို့အခုစီးရမယ့်လေယာဉ်ကခီးသည်324ယောက်တင်ဆောင်နိုင်တဲ့ Boeing 787 Dreamliner အမျိုးအစားလေယာဉ်မှာ Business Class အတွက်29ခုပါရှိပြီးတော့ Economy Class အတွက်ကတော့295ခုပါရှိပါတယ်။
seating plan အနေနဲ့ကတော့3ခုတွဲ3တန်းပါခီးတဲ့တယောက်ချင်းစီအတွက် entertainment screen တစ်ခုစီပေးထားပြီးတော့ဒီ screen ကနေ game ဆော်တာရုပ်ရှင်ကြည့်တာတခြင်းနားထောင်တာတွေလုပ်နိုင်တဲ့အပြင်ကိုယ့်ရဲ့ဖုန်းသို့မဟုတ် USB ထဲကရုပ်ရှင်တွေကိုဒီ screen ပေါ်မှာတင်ပြီးကြည့်တာတို့ဖုန်းအားသွင်းတာတို့ကိုလည်းလုပ်ဆောင်နိုင်ပါတယ်လေရင်သွားမဲ့ခီးစဉ်လမ်းကြောင်းကိုလည်းမြေပုံပေါ်မှာရှာကြည့်လို့ရပါတယ်ကွမ်ကျိုးကနေရှန်ဟိုင်းကိုပြန်တန်းဖို့လေရင်ခီးစဉ်အတွက်တယောက်ကို US $62ကျသင့်ပါတယ်။ခီးဆောင်အိတ်20ကီလိုအထိတည်ဆောင်ခွင့်ပါဝင်ပြီးသားပါ။ကြီးစံရထားရဲ့ဈေးနှုန်းနဲ့နှိုင်းယှဉ်ကြည့်တဲ့အခါမှာကျွန်းရောင်းအိတ်ရဲ့လေရင်ကတော်တော်လာလောက်ပိုပြီးတော့နည်းနေပါသေးတယ်။ရထားစီးမယ်ဆိုရင်အနည်းဆုံး6နာရီကျော်ကျော်ကြာမြင့်မှာဖြစ်ပြီးတော့လေရင်နဲ့ဆိုရင်တော့2နာရီ5မိနစ်ပဲကြာမှာပါ။ဒါကြောင့်မို့လို့ဒီကျွန်းရောင်းအိတ်နဲ့သွားဖို့ကိုရွေးချယ်ခဲ့တာပါ။လေရင်ရဲ့ခီးစဉ်မှာစားတောက်ကျွေးမွေးလဲပါဝင်ပါတယ်။ငါးဟင်းနဲ့ထမင်းယူမလား၊ကြက်သားနဲ့ခောက်ဆွဲယူမလားရွေးချယ်လို့ရပါတယ်။ကျမကတော့ငါးဟင်းနဲ့ထမင်းကိုပဲရွေးချယ်ခဲ့ပါတယ်။ mix nut တစ်ထုပ်နဲ့ biscuit တစ်ထုပ်စီလည်းရပါတယ်။လေရင်စင်းကန်နေပါပြီရှန်ဟိုင်းမြို့ကြီးကိုလေရင်ပေါ်ကနေပြီးတော့မြင်ရတဲ့မြင်ကွင်းမှာ
လေဆိပ်ကနေတဲမဲ့နေရာကို DD taxi နဲ့သွားခဲ့ကြပါတယ်။တက္ကစီခီးစဉ်က18ကီလိုမီတာကွာဝေးတဲ့နေရာကို26မိနစ်ကြာမြင့်ပြီးတော့ကျမတို့မိသားစု3ယောက်စာအတွက်တက္ကစီကတရုတ်ငွေ64.48 yuan ပေးရပါတယ်။ကျမတို့လာခဲ့တဲ့ငွေကျုံမြို့နဲ့ရှင်လိုက်ရင်ရှန်ဟိုင်းမြို့ကြီးကပိုပြီးတော့ကြီးပါတယ်။ရှန်ဟိုင်းမြို့ရဲ့လူဦးရေက24မီလီယံကျော်ကျော်ရှိပြီးတော့လူဦးရေအရေအတွက်ရဆိုရင်တရုတ်နိုင်ငံရဲ့ဒုတိယအကြီးဆုံးမြို့ဖြစ်ပါတယ်။စီးပွားရေးနဲ့ရင်းနှီးမြှုပ်နှံမှုရှုထောင့်ကကြည့်မယ်ဆိုရင်တော့အထက်ကျအကျဆုံးနဲ့အချမ်းသာဆုံးမြို့ကြီးတစ်ခုပါ။ကမ္ဘာလက်ခီးသွားတွေတော်တော်များများကသွားရောက်လက်ပတ်ဖို့ကိုစိတ်ဝင်စားကြပါတယ်။တရုတ်နိုင်ငံကိုသွားမယ်ဆိုရင်တော့ရအောင်သွားကြည့်တဲ့နေရာတစ်ခုဖြစ်ပါတယ်။ကျမတို့ရှန်ဟိုင်းမှာနေတဲ့အချိန်မှာမိုဒါနာပူတိုမှာတဲဖို့ကိုစီစဉ်ထားပါတယ်။ဒီနေရာလေးကမြို့လေကောင်နဲ့တိတ်မိုးတဲ့နေရာမှာတည်ရှိတဲ့တိတ်ဆိတ်ညင်တမ်းမှုရှိတဲ့နေရာလေးပါ။မြို့လေကောင်ကနေမိနစ်20လောက်တက္ကစီစီးရတဲ့နေရာမှာရှိပါတယ်။တဲရမယ့်အခန်းမျိုးစားက Loft Studio Deluxe Dream ဖြစ်ပါတယ်။ online ကနေပြီးတော့ booking ကြိုလုပ်ထားတာဖြစ်ပြီးတော့ကျမတို့မိသားစု3ယောက်၄ညအိတ်စာအတွက်ကို US $329.68 ကျတင်ပါတယ်။
ဒီအခန်းလေးကို review ထဲမှာ rating 9.2 ပေးခဲ့ပါတယ်ဒီအခန်းဒါမှမဟုတ်ရှန်ဟိုင်းကအခြားသောဟိုတယ်တွေမှာ booking လုပ်နိုင်မှု link လေးတွေကို description ထဲမှာထည့်ပေးထားပါတယ်ကြည့်ကြတဲ့အတွက်ကျေးဇူးတူးတင်ရှိပါတယ်နောက်ထပ်ခီးသွားဗီဒီယိုလေးတွေနဲ့ပြန်လာခဲ့ပါဦးမယ်အဲ့ဒီကြတော့မှထပ်ပြီးတော့တွေ့ကြတာပေါ့နော် Bye for now